နိုင်ငံရေးဆွေးနွေးပွဲများကျင်းပနိုင်ရအတွက်အစိုးရတိုင်းရင်းသားလက်နက်ကိုင်ဖွဲ့များနဲ့နိုင်ငံရေးပါတီတို့ပါဝင်တဲ့နိုင်ငံရေးဆွေးနွေးပွဲမူပောက်ရေးဆွဲခြင်းအတွက်၃ဝင်းဆိုင်တရားဝင်ဆွေးနွေးမှုကိုနှွဲမလော့၂၄ရက်နေ့မှာစတင်တော့မှာဖြစ်ပါတယ်။ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့နိုင်ငံတော်ကိုတည်ဆောက်သွားနိုင်ဖို့ဆုံးဖြတ်ချက်တွေချမှတ်နိုင်မယ့်နိုင်ငံရေးဆွေးနွေးပွဲတွေကျင်းပနိုင်ဖို့အတွက်အခုလို၃ဝင်းဆိုင်တရားဝင်ဆွေးနွေးမှုကိုရန်ကုန်မြို့ MPC မှာစတင်ပြုလုပ်မှာဖြစ်ပါတယ်။ တနင်္ဂနွေနေ့လုံးပြည့်ခတ်တိုက်ခိုက်မှုရစေရဲသဘောတူစာချုပ် NCA စာချုပ်လက်မှတ်ရေးထိုးပြီးနောက်မှဖွဲ့စည်းရမည့်ပြည်ထောင်စုငြိမ်းချမ်းရေးဆွေးနွေးမှုပူးတွဲကော်မတီ UPDJC ကိုအစိုးရှလွတ်တော်တက်မတော်အစုအဖွဲ့က76ဦးတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစုအဖွဲ့မှ NCA လက်မှတ်ရေးထိုးထားတဲ့အဖွဲ့၈ဖွဲ့က76ဦးနဲ့နိုင်ငံရေးပါတီများအစုအဖွဲ့ကကိုယ်စားလှယ်76ဦးစုစုပေါင်း58ဦးနဲ့ဖွဲ့စည်းခဲ့ပြီးဖြစ်တာကြောင့်နိုင်ငံရေးဆွေးနွေးပွဲတွေကျင်းပနိုင်ဖို့ မူပောင်တွေကိုဆွေးနွေးသွားဖို့ရှိနေတာဖြစ်ပါတယ်။လူဝေမာလာ၂၄ရင်းနှစ်သုံးပွင့်ဆိုင်ဆွေးနွေးပွဲမှတိုင်ပြီမှာလူဝေမာလာ၂၃ရင်းနှစ်မှာတော့ရန်ကုန်မြို့မှာပဲနိုင်ငံရေးဆွေးနွေးပွဲမူပောင်မူချမ်းနဲ့ပတ်သက်ပြီးအလို့သဘောဆွေးနွေးမှုပြုလုပ်သွားဖို့ရှိနေပါတယ်။အရင်ကလည်းနိုင်ငံရေးဆွေးနွေးပွဲမူပောင်နဲ့ပတ်သက်ပြီး အလို့သဘောဆွေးနွေးမှုတွေကို၉ချိန်ထဲမ내ပြုတ်လုတ်ခဲ့ပြီဖြစ်ပါတယ်အဆိုရောင်း ਨੇ တိုင်းသာလက်နက်ဂိုင်ဖွဲ၈ဖွဲတို့ကြာ NC လက်မှတ်ရေးထိုးမှုကိုအော်တိုဘလာဆန်ခိုင်းတွေကပြုတ်လုတ်ခဲ့ရာနိုင်ငံရေးဆွေးနွေးပွဲမှုပေါ့ကြီးဆွဲခြင်းကိုရပ်ပောင်း၆၀အတွင်းနဲ့နိုင်ငံရေးဆွေးနွေးပွဲများကိုရပ်ပောင်း၉၀အတွင်းစတင်ပြုတ်လုတ်ဖို့သတ်မှတ်ထားတာဖြစ်ပါတယ်